စကိုင်းတိုင်းအင်းတော်ကြီးမြို့နာကအင်းတော်ဗန်းမောက်ကိုဆက်သွင်းမဲ့လက်စစ်တပ်တိုင်းတွေစိုက်ထူရမှာတောင်သူတွေရဲ့စက်ခင်းတွေပျက်စီးနေတဲ့သတင်းကိုတော့ခွန်ပါတာကတင်ဆက်ထားပါတယ်ခင်ဗျာ။အင်းတော်မြို့လက်ပံကွန်ကွင်မှာ2033မှာအင်းတော်ဗန်းမောက်ကိုသွယ်တောင်းမဲ့33 kV လက်စစ်တပ်တိုင်းတွေစိုက်ထူရမှာဒေသခံတွေရဲ့စိုက်ခင်းတွေကိုဖျက်ပြီးစိုက်ထူတဲ့အတွက်စိုက်ခင်းတွေပျက်စီးနေကြရတာပါ။ဇန်နဝါရီလ2ရက်နေ့မှာတော့ဒေသခံတွေလာရောက်ပြီးဒီစိုက်ပျိုးရတီကိုရှောင်ဖို့တားမိခဲ့ကြပါတယ်။မျိုးနေအသီးသီးရဲ့ကောင်းစားရေးအတွက်ဆိုတော့ကျွန်တော်ဘာမပြောလို့ပါဘူးသို့တော့ဒါပေမဲ့လုံငန်းအချိန်နဲ့ဒါနဲ့တိုက်ဆိုင်နေတော့ကျူတင်လို့ဆိုတော့သိရလို့ရှိရင်ကျွန်တော်ဒါအခုချန်ထားလို့ရတယ်အခုတော့ဒီမှာစိုက်လို့တလားဗန်းနီတော့ရှိတယ်ပြင်ပေါက်တွေကလည်းစုံကနေနေပြီဆိုတော့ကျွန်တော်ဆုံးရှုံးမှုကလည်းဒါတိတဲ့အတိုင်းမှာအားလုံးတဲ့အတိုင်းမှာဒီမှာဒီတိုင်တွေကကျွန်တော်တို့ဘာမှအတိမပေးသေးဘဲနဲ့လောလောဆယ်ဆယ်သူကဆွဲထားနေကြပြီဗျဆွဲထားနေကြတဲ့ခါကျကျွန်တော်တို့ကအဲ့လိုမျိုးဆွဲထားတဲ့ခါကျတော့အာဒါကြီးကတော့မဖြစ်တည်ဘူးတော့ကျွန်တော်တို့ကတော့ဒါမှမဟုတ်ဆက်စင်းကြီးကတော့ဆိုတဲ့ဥမာအဲ့ဒါပိုက်ကင်းပိုက်ရှင်တွေအကုန်လုံးစုပြီးမှကျွန်တော်တို့ဆူနေတိုင်ပြီးမှအခုလိုမျိုးဓာညိနိုင်ကြတာပါပဲတန်သူတွေကလက်ရှိဆုံရှုံထားတဲ့စိုက်ခင်းတွေအတွက်ထိုက်တင်တဲ့ရောကျေးတွေရရှိဖို့လိုလားနေကြပါတယ်တာဝန်ရှိသူကတော့စိုက်ခင်းတွေကိုစီရင်ကောက်နေပြီးစိုက်ခင်းရှိတဲ့နေရာတွေကိုရှောင်ပြီးလောက်သွားမယ်လို့ပြောပါတယ်ဒီဖြတ်တမ်းမဲ့ area ထဲမှာဒီမြေပဲစိုက်ထားတဲ့လက်ရှိတွေကိုကျွန်တော်လိုက်စီရင်ကောက်နေပါတယ်ကောက်ပြီးခါကြအခုဆင်းကောက်ပြီးတဲ့ဒီ area အတွင်းမှာအခုဆင်းရသွားပြီဗျဆရာပြီးခါကြကျွန်တော်တို့အခုတက်ဆိုင်ရာအုပ်ချုပ်ရေးမှုရှိသူကိုဟိုဂျုံသွားပြီးခါကြတော့ဒီနာမည်ဆင်းလေးတွေနဲ့ဒီလက်ရှင်တွေမှာကျွန်တော်လုံးမဲ့အစီအစဉ်လေးတွေကိုကျွန်တော်တင်ပြမှာဖြစ်ပါတယ်တင်ပြပြီးမှအားလုံးညှိနှိုင်းဆောင်ရွက်ပြီးမှသာလေရင်ကွန်မြူနတီရပြီဆိုမှသာလေကျွန်တော်ဒီလုပ်ငန်းကိုဆက်လက်ဆောင်ရွက်မှာဖြစ်ပါတယ်အခုလက်ရှိဒီဘက်လမ်းကြောင်းတစ်လျှောက်မှာတော့ကျွန်တော်တို့ဒီ inner in တစ်လျှောက်သာလေရင်လေယာမီစိုက်ပျိုးတဲ့ area လေးရှိပါတယ်ဟိုဘက်တစ်လျှောက်မှာတော့ဟိုဘက်ရှိတစ်လျှောက်မှာတော့လေယာမီမစိုက်ပါဦးခင်ဗျာမဆိုင်တဲ့ဒီဘက်တစ်ချောလေးတာလေအင်းတော်အင်းတစ်ချောက်သားလေရင်လေယာမီလေးစိုက်ခင်းလေးရှိနေပါတယ်ခင်ဗျာဓာတ်တိုင်တွေဟာလေသမား20ကျော်ရဲ့လေယာမီတွေပေါ်ကိုဖြတ်သွားတာပါတိဆောက်ရေးမှာဓာတ်တိုင်တွေကိုဆင်းနဲ့ဆွဲပြီးစိုက်ထူတာကြောင့်လဲစက်ပြိုးမြေတွေပြက်စီရတာဖြစ်ပါတယ်နှက်ခင်းအုပ်စုအုပ်ချုပ်ရေးမှုကတော့လုပ်ငန်းတွေကိုရပ်ခိုင်းထားပြီးနှစ်ဘက်သဘောတူညီရမှလုပ်ဖို့တိုက်တွန်းထားတယ်လို့ပြောပါတယ်ကျွန်တော်ခွန်ပါတာပါအားလုံး